မင်္ဂလာပါ Pascal ရဲ့ပညာသင်ကြားရေး channel မှာကြိုဆိုပါရစေ။ဒီကတော့ Pascal ရဲ့အထမတန်းတင်ယူတင်မှာ teacher ရမင်းမဲဖြစ်ပါတယ်။ဒီနေ့မှာတော့ teacher က English စာ Unit 5 Lesson 1ခေါင်းစဉ်လေးကတော့ Do you know how to use a computer? ကွန်ပျူတာသုံးနည်းကိုသိပါသလားဆိုတဲ့ခေါင်းစဉ်လေးကိုသင်ပေးသွားမှာပဲဖြစ်ပါတယ်။ဒီအခန်းလေးမှာ teacher တို့ audio လေးတွေဖွင့်ပြဖို့ရှိပေမဲ့လည်းteacher ဒီ presentation ပေါ်မှာ audio တင်လို့မရသေးတဲ့အတွက်Unit 5 Lesson 1ရဲ့ audio လေးကတော့ပါမှာမဟုတ်သေးပါဘူးရှင်။ Unit 5 Lesson 1 Do you know how to use a computer? ကွန်ပျူတာတစ်လုံးသုံးနည်းကိုသိလားတဲ့။ A desktop computer and its device. Desktop computer တစ်လုံးနဲ့သူ့ရဲ့ device ဆိုတာကဆက်သွယ်ချက်များလို့ပြောပါတယ်။သူနဲ့ဆက်သွယ်ထားတဲ့ပစ္စည်းတွေ။နောက်ပြီးတော့ operating a computerကွန်ပျူတာတစ်လုံးကိုခွဲခြမ်းစိတ်ပြခြင်း Vocabulary Number 1A Start the following definitions အောက်ပါအဓိပ္ပာယ်ဖွင့်ဆိုချက်များကိုလေ့လာပါကဲဒီမှာဆိုလို့ရှိရင်ဒီကျဲတို့ဒီမှာကွန်ပျူတာအကြောင်းကိုသင်ပေးသွားမှာပဲဖြစ်ပါတယ်ကွန်ပျူတာတစ်လုံးဆိုတာဘာလဲ monitor ဆိုတာဘာလဲ keyboard ဆိုတာဘာလဲ mouse CPU ဆိုတာဘာလဲဆိုတာကိုသူကအဓိပ္ပာယ်ဖွင့်ဆိုချက် definition လေးတွေရေးပေးထားပါတယ်ဒီကျဲတို့ကဒါကိုလေ့လာရမှာဖြစ်ပါတယ်A desktop computer desktop computer ဆိုတာက is a computer ကွန်ပျူတာတစ်လုံးပဲဖြစ်ပါတယ် design to be design ပုံစံထုတ်ထားတယ် design ဆွဲထားတယ် to be used on a computer or a desk to be used အသုံးပြုဖို့လို့ on a table or desk စပွဲတစ်လုံးသို့မဟုတ်စာရေးခုံပေါ်မှာထားပြီးတော့အသုံးပြုဖို့လို့အတွက် design ထုတ်ထားတဲ့ကွန်ပျူတာတစ်လုံးပဲဖြစ်ပါတယ်တဲ့အဲ့တော့ကွန်ပျူတာဆိုတာကဒီကျတို့ laptop လိုမျိုးဟိုနေရာသွားဒီနေရာသွားယူလို့မရပါဘူးတဲ့သူက table စပွဲတစ်လုံးဒါမှမဟုတ်ရင် desk လို့ခေါ်တဲ့စာရေးခုံပေါ်မှာထားပြီးတော့မှသုံးရတဲ့တစ်လုံးကွန်ပျူတာတစ်လုံးပဲဖြစ်ပါတယ်အဲ့ဒီကွန်ပျူတာမှာဘာတွေပါလဲဆိုရင် is a monitor ပါမယ် CPU ပါမယ် keyboard ပါမယ် mouse ပါမှာဖြစ်ပါတယ်ဒါကြည့်လို့ဒီမှာပုံလေးကိုကြည့်လို့ရရင်เนาะဒါကြီးတစ်ခုလုံး desktop computer လို့ခေါ်တယ် desktop computer ဆိုတာကစပွဲပေါ်မှာသုံးလို့ရတဲ့ဒီဇိုင်းထုတ်ထားတဲ့ကွန်ပျူတာတစ်လုံးပဲဖြစ်တယ် desktop ကွန်ပျူတာမှာဘာတွေပါလဲဆိုရင် monitor လို့ခေါ်တဲ့ဟာပါမယ်နောက်ပြီးတော့ CPU လို့ခေါ်တဲ့ဟာပါမယ် keyboard လို့ခေါ်တဲ့ဟာပါမယ် mouse လို့ခေါ်တဲ့ဟာပါမယ်ကဲဒီချက် monitor ကဘာလဲဆိုတာကိုပြောရမယ် monitor ဆိုတာကဒီမှာเนาะဒါကို monitor လို့ခေါ်တယ်ကဲ monitor ဆိုတာက is an output device output ကထုတ်လွှတ်ပေးတော့ output ကထုတ်လွှတ်ပေးတာကျတော့ output နဲ့ဆင်တူ input ဆိုတာတစ်လုံးပါသေးတယ်ပေါ့နော်ဒီမှာဆိုရင် input ဆိုပြီးပါတယ် input ကထည့်သွင်းတာ output ကထုတ်လွှတ်တာဖြစ်ပါတယ် an output device ဆိုတော့ထုတ်လွှတ်ပေးတဲ့စက္ကရိယာတစ်ခုပဲဖြစ်တယ် that often looks similar to a television screen ၎င်းဒီတဲ့ဆင်တူပါတယ်ဘာနဲ့ပုံစံဆင်တူလဲဆိုရင် television screen TV ဖန်သားပြင်တစ်ခုနဲ့ဆင်တူပါတယ် monitor ဆိုတာကအပြင်ကိုထုတ်ပေးတဲ့device တစ်ခုဖြစ်တယ်စက္ကရိယာတစ်ခုဖြစ်တယ်ကျတော့အပြင်ကိုထုတ်ပေးရဲဆိုတာကသူကဒီမှာပါကျတော့ကွန်ပျူတာတွေကိုထည့်သမျှရိုက်သမျှစာတွေပုံတွေကိုမြင်ရအောင်ထုတ်ပေးတဲ့ကွန်ပျူတာ screen ပဲဖြစ်ပါတယ် television screen ပဲဖြစ်ပါတယ် is a computer screen ၎င်းကကွန်ပျူတာဖန်သားပြင်တစ်ခုဖြစ်ပါတယ် on which အဲ့ဒီအပေါ်မှာ works စကားလုံးတွေ pictures ရုပ်ပုံကားချက်တွေ graphicsပုံပဲပေါ့နော်အဲ့ဒီကျတော့မှာ picture တို့ graphics တို့နောက်တစ်ခုရှိသေးတယ် images image လို့ခေါ်တဲ့ဟာသူတို့သုံးခုဒီအဓိပ္ပာယ်အတူတူပဲဖြစ်ပါတယ်pictures graphics image သုံးခုဒီအဓိပ္ပာယ်အတူတူပဲဖြစ်တယ် can be shown ပြသခြင်းခံရတယ်တဲ့စကားလုံးတွေရုပ်ပုံကားချက်တွေကိုပြသတဲ့ကွန်ပျူတာ screen တစ်ခုပဲဖြစ်ပါတယ် it allows you ၎င်းကသင်ကို allows ခွင့်ပြုပါတယ် to see မြင်ဖို့လို့what the computer is doing or processing ကွန်ပျူတာတစ်လုံးဘာလုပ်တယ်လဲဆိုတာကိုသင်ကိုမြင်ခွင့်ပြုပါတယ် is ဒီမှာဆိုရင် doing နဲ့ processing တွေကအတူတူပဲသူတို့နှစ်ခုကိုဘာသာပြန်လို့ရှိရင်ပြုလုပ်တယ်လို့ပဲဘာသာပြန်လို့ရပါတယ်သူတို့နှစ်ခုဘာကွာလဲဆိုရင် doing ကကြတော့ရိုးရိုးလုပ်တယ် processing ကကြတော့သူကစနစ်တကျပြုလုပ်တယ်စက္ကရိယာတွေပြုလုပ်တယ်ဆိုလို့ရှိရင် processing ကိုသုံးပါတယ်စနစ်တကျပေါ့နော်စက္ကရိယာဆိုတော့လူလိုမျိုးအမှားယွင်းမရှိဘဲနဲ့သူကစနစ်တကျပုံစံတကျခိုင်းတယ်လို့လုပ်နိုင်ပါတယ်အဲ့ဒါကို processing ပြုလုပ်တယ်လို့ခေါ်ပါတယ် doing တဲ့သူက processing ကပို့ပြီးတော့တိတိကျကျစီမံခန့်ခွဲစနစ်တကျပြုလုပ်ပါတယ်
ကဲအဲ့ဆို monitor ဆိုတာဗာလဲသိပြီဆိုတော့ keyboard အကြောင်းကိုသွားမယ် A keyboard is a typewriter style device keyboard ဆိုတာက typewriter ဆိုတာလက်နှိပ်စက်ကိုပြောတာပါလက်နှိပ်စက် style device တစ်ခုဖြစ်တဲ့ used to input ထည့်သွင်းဖို့လို့ THD text ကစာချောင်းများ into a computer ကွန်ပျူတာတစ်လုံးထဲကိုစာချောင်းတွေစာရိုက်ဖို့လို့ထည့်သွင်းတဲ့လက်နှိပ်စက် style device တစ်မျိုးပဲဖြစ်ပါတယ် monitor ကအပြင်ကိုထုတ်လွှတ်ပေးတာပါပုံတွေစာတွေကို output လုပ်ပေးတာပါ keyboard ကစာတွေကို input လုပ်ပေးတာဖြစ်ပါတယ် it has keys သူမှာ key တွေပါတယ် key ဆိုတာဒီမှာတော့ပေါက်ထွက်ပေါက် for cursor movement cursor movement ဆိုတာက movement ကရွေ့ရှာမှု cursor ဆိုတာကဒီချက်လို့ကွန်ပျူတာပေါ်မှာမြင်ရတဲ့မြားလေးဒီချက်အခုပြနေရဆိုလို့ရှိရင်ဒါအခုပြနေတဲ့အနီရောင်အဆက်ကလေးပုံစံပေါ့နော်အဲ့ဒါကိုလည်း cursor လို့ခေါ်လို့ရပါတယ်ကျတော့ကွန်ပျူတာမှာဆိုရင်မြားပုံစံလေးတွေနောက်ပြီးတော့လက်ပုံစံလေးတို့ပါတယ်ကိုသွားမယ့်နေရာလေးကိုညွှန်ပြတဲ့ဟာလေးပေါ့နော်အဲ့ဒါတွေကို cursor လို့ခေါ်ပါတယ်အဲ့ဒီ cursor movement cursor ရွေ့ရှားမှုလေးအတွက် key တော့ချက်တွေဖြစ်ရှိတယ် and entering commands ကအမိန့်ပေးခိုင်းစေမှုများအမိန့်များကို entering ထည့်သွင်းပေးတယ်နောက်ပြီးတော့ cursor movement လေးအတွက်လည်းဝင်ပေါက်ထွက်ပေါက်တော့ချက်တွေရှိပါတယ် it is composed of ၎င်းကိုဖွဲ့စည်းထားပါတယ် buttons ဆိုတာခလုတ်များ that create အဲ့ခလုတ်တွေကဖန်တီးပေးတယ် letters ပေးစာပြန်စာတွေ numbers ကဏန်းတွေ and symbols သင်္ကေတတွေ keyboard ပေါ်မှာဆိုရင်စာတွေပါမယ်ပေါ့နော် A E I O U လို့ခေါ်တဲ့ B အခရာတွေပါမယ်1 2 3 4လို့ခေါ်တဲ့နံပါတ်တွေပါမယ်နောက်ပြီးရောမအခရာကဏန်းတွေသင်ချာရိုက်တဲ့အခါမှာတွေ့တဲ့ symbol သင်္ကေတတွေဒီထဲမှာအများကြီးပါပါတယ်တဲ့နောက်ပြီးတော့၎င်းဒီ input ထည့်သွင်းပေးရတယ်စာတွေကိုထည့်သွင်းပေးရတဲ့ input typewriter style လက်နှိပ်စက် style device တစ်မျိုးပဲဖြစ်ပါတယ်ကဲ mouse A mouse is a small device that is used to guide the cursor on a computer screen. Computer screen ပေါ်မှာ cursor လို့ခေါ်တယ်။ဆောနာပြောခဲ့တယ်နော်။ cursor လို့ခေါ်တဲ့ညာလေးကို guide ပြုလုပ်ရတယ်။နီးပြပြုလုပ်ရတဲ့ small device သေးငယ်တဲ့ device တစ်မျိုးပဲဖြစ်ပါတယ်။ Monitor က output device ပုံနေစာတွေကိုအပြင်ထုတ်လွှတ်ပေးလိုက်တဲ့ output device ဖြစ်တယ်။ Keyboard က input device စာတွေကိုရိုက်ပေးရတဲ့ input device ဖြစ်တယ်။ Mouse ကကျတော့ small device သေးငယ်တဲ့အစိတ်ပိုင်းလေးတစ်ခုဖြစ်ပါတယ်။ ၎င်းမှာ two buttons ခလုတ်နှစ်ခုပါတယ် press the left button ဘယ်ဘက်ခလုတ်ကိုနှိပ်လိုက်မယ်ဆိုရင် a left click လို့ခေါ်တယ်ပေါ့နော် press the left button a left click တူတူပဲ to select objects အရာဝတ္ထုတွေကိုရွေးချယ်ဖို့ and the right one ညာဘက်ကတော့ a right click ညာဘက် click လို့ခေါ်တယ် to open menus menu ကို s ထည့်ထားပါ menu ဆိုတာကစိတ်ကြရွေးချယ်နိုင်တဲ့ဒီပေါ့နော်ကိုကဘယ်ဟာကိုရွေးချယ်ခြင်းလဲစာရိုက်တဲ့ဟာကိုရွေးချယ်ခြင်းလားပုံဆွဲတဲ့ဟာကိုရွေးချယ်ခြင်းလားနောက်ပြီးတော့ကျတော့တခြားပေါ့နော်စကားကြည့်တာဘာညာအဲ့လိုမျိုးအတွက်ရွေးချယ်ခြင်းလားဆိုရင် menu လေးကိုဖွင့်ဖို့လို့တဲ့ right click ကိုသုံးရပါတယ် in addition ထပ်ပြီးတော့ပေါင်းထည့်ရမယ်ဆိုရင် there is a scroll wheel ဆိုတာကဒလိန်တုံးလေးကိုပြောတာပါဒီဘယ်နဲ့ညာ click နှစ်ခုပေါ့နော်အဲ့နှစ်ခုရဲ့ကြားထဲကဒလိန်လုံးလေးကို scroll wheel လို့ခေါ်တယ် between the buttons ခလုံးနှစ်ခုကြားမှာ scroll wheel လို့ခေါ်တဲ့ဒလိန်လုံးလေးရှိတယ်အဲ့ဒီ scroll wheel က it allows ခွင့်ပြုတယ် the user အသုံးပြုသူကို to easily turn the wheel up or down လွယ်လွယ်ကူကူနဲ့ဘိန်းလုံးလေးကိုအပေါ်အောက်လှည့်နိုင်ဖို့လို့ to view the contents the user wants to အသုံးပြုသူကြည့်ချင်တဲ့လိုချင်တဲ့ contents အကြောင်းအရာတွေကို view ကြည့်ဖို့လို့အတွက်အဲ့ဒီ scroll wheel လေးကိုအပေါ်အောက် up or down turn လုပ်ပေးရတယ်လှည့်လုပ်ပေးလို့ရပါတယ်တဲ့ကဲ CPU ဆိုတာက Central Processing Unit ပါဒီမှာ CPU ပုံလေးပြထားတယ် CPU ဆိုတာ is the brain of the computer ကွန်ပျူတာတစ်လုံးရဲ့အုံနောက်ပဲဖြစ်တယ် and performs လှုပ်ဆောင်တယ် all types of data သတင်းအချက်အလက်ပေါ့နော်ကိုသိမ်းထားတဲ့ data တွေအကုန်လုံးအမျိုးအစားအကုန်လုံးကိုလှုပ်ဆောင်တယ် processing operation ခွဲခြမ်းစိတ်ပြမှုတွေကိုလှုပ်ဆောင်နေတဲ့ data အကုန်လုံးကို perform လှုပ်ဆောင်တယ် it store ၎င်းကထိန်းသိမ်းတဲ့ data တွေ result တွေ and instruction ညွှန်ကြားချက်တွေကိုထိန်းသိမ်းထားတယ်အချက်လက်တွေရလဒ်တွေညွှန်ကြားချက်တွေကို store ထိန်းသိမ်းထားတယ် it is usually in the CPU tower ဒီ CPU brain of the computer လို့ခေါ်တဲ့ CPU လေးဒီ CPU tower ထဲမှာရှိပါတယ် match the words with their meanings ကဲစကားလုံးတွေနဲ့အဓိပ္ပာယ်တွေကိုတွဲခိုင်းတာဖြစ်ပါတယ်
monitor monitor ဆိုတာကဒီလိုအပေါ်မှာရှင်းခဲ့တယ် a view မြင်ကွင်းတစ်ခုပဲဖြစ်တယ်ဟိုနေ့ computer screen ပေါ်ကမြင်ကွင်းတစ်ခုဖြစ်တယ် that contains small symbols or picture cursor ကတော့ဒီလို a movable indicator ဆိုညွှန်ပြချက် indicate ကညွှန်ပြချက် indicate ကညွှန်ပြသည် indicat indicate ကညွှန်ပြသည်ဖြစ်တယ် indicator ဆိုညွှန်ပြချက် move a ပဲဆိုတော့ဒါ a moving move ကလာတာရွေ့လျားနိုင်သောညွှန်ပြချက်လေးဆိုတော့ cursor ပဲဖြစ်တယ် click နှိပ်တယ် the act of pressing a button on the mouse pressing ဖိတာတို့ click နှိပ်တာတို့ဒီအဓိပ္ပာယ်စင်တူမိဘဖြစ်ပါတယ် graphic ဆိုတော့ဒီအရှိအပုံမှာရှင်းခဲ့တယ် graphic ရဲ့ picture ရဲ့ image image အတူတူပဲလို့ပြောခဲ့ပါတယ် menu ဆိုတာက a list of options or commands offered to the user of a computer ရွေးချယ်မှုတွေနောက်ပြီးတော့အမိန့်ပေးမှုတွေဖြစ်ပါတယ် command an order from a user အသုံးပြုသူထံက order အမိန့်ဖြစ်ပါတယ် command နဲ့ order အတူတူနီးပါးပါပဲเนาะအမိန့်တစ်ခုဖြစ်တဲ့ program to perform a specific task အထူးလုပ်ငန်းတာဝန်ဆောင်တာတစ်ခုကိုပြုလုပ်ဖို့လို့အတွက်ကွန်ပျူတာကပြုလုပ်ထားတဲ့ program တစ်ခုပဲဖြစ်ပါတယ် Complete the following sentence with the correct phonemes the verbs given below ဒီအောက်မှာ verb 5ခုပေးထားတယ် input ထည့်သွင်းသည် guide နီးပြလုပ်သည် click နှိပ်သည် scroll ဆိုတာကဒီလိုလိမ့်သည်ပေါ့နော်ပေါ်ရှေ့ကပြောခဲ့တဲ့ scroll wheel ဆိုတာလိမ့်တော့သူကဒီမှာ verb ကိုပေးထားတဲ့အတွက် scroll ဆိုတာလိမ့်သည်လှိမ့်သည် process ကပြုလုပ်သည်ကွန်ပျူတာက accept လက်ခံတယ်နောက်ပြီးတော့ data တွေကိုကွက်လက်လုပ်တယ် to produce meaningful information အဓိပ္ပာယ်ရှိတဲ့သတင်းအချက်အလက်တွေကိုထုတ်လုပ်ဖို့လို့ကွန်ပျူတာဒီလက်ခံတယ်နောက်ပြီးတော့ process ပြုလုပ်ပါတယ် when you want to open a file on the computer တစ်ခုမှာကွန်ပျူတာပေါ်က file တစ်ခုကိုဖွင့်ချင်ရင်အဲ့ကွန်ပျူတာပေါ်မှာနှစ်ခါပါလုပ်ရမလဲနှိပ်ရပါမယ် click some computers have programs ကွန်ပျူတာအချို့မှာ program တွေရှိတယ် that way အဲ့ program တွေကကွက်လက်လုပ်ပါလိမ့်မယ်သင်ကို on how to use the computer ကွန်ပျူတာဘယ်လိုသုံးရမလဲဆိုတာကိုသင်ကိုအဲ့ program တွေကကွက်လက်လုပ်ပါလိမ့်မယ်ဆိုတော့ guide နီးပြပေးပါလိမ့်မယ် the teacher ဆရာမသည်ဝယ်ကွက်လက်လုပ်ပါလိမ့်မယ် or the test result into the computer ကွန်ပျူတာတွေကိုစာမိုးပွဲရလဒ်တွေအကုန်လုံးကို input ထည့်သွင်းနိုင်ပါတယ်ထည့်သွင်းပါလိမ့်မယ်နောက်တစ်ခုက previous page ဆိုတာကရှေ့ကစာကိုပြောတာပါရှေ့ကစာမျက်နှာကိုပြန်ရောက်ချင်ရင် scroll လိမ့်ပါတဲ့လိမ့်ပါလို့ပြောချင်တာပါ scroll up to get back to the previous page ရှေ့စာမျက်နှာကိုပြန်ရောက်ဖို့လို့လှိမ့်လိုက်ပါတဲ့ scroll up အပေါ်ကိုလှိမ့်လိုက်ပါနောက်ကကြတော့ listening နားထောင်ပြီးတော့1 2 3ဖြည့်ပေးရမှာပါလို့ဆိုဒီချက်မှာ audio ဒီပေါ်မှာတင်တော့ပါတော့စာကပြက်သွားပါတယ်အဲဒါကြောင့်မလို့ဒီချက် audio တင်လို့မရသေးတာပါ audio တင်လို့ရတဲ့အခန်းလေးဆိုလို့ရှိရင်တော့တင်ပေးထားပါတယ်တချို့ဟာတွေကြတော့ဒီချက်တင်ပေးလိုက်လို့ရှိရင်ပေါ့နော်စာတွေကပျောက်သွားတာပါဖွင့်လို့လဲ audio ကြောင့်မလို့ဖွင့်လို့မရတော့လို့ပါနော်အဲဒီမှာဆိုလို့ရှိရင်1 2 3ကကြတော့ audio မရှိသေးတဲ့အတွက်တော့ဆက်ဖြည့်လို့မရသေးပါဘူးကဲသူကဒီ1 2 3နေရာမှာအစားထိုးဖြည့်ဖို့3ခုပေးထားတာပေါ့နော် how to shut down a computer ကွန်ပျူတာတစ်လုံးကိုဘယ်လိုပိတ်မလဲဆိုတော့အရင်ဆုံး click on start icon နံပါတ် B ဒီနံပါတ်1ဖြည့်ရပါမယ် switch off the power ကိုပိတ်မယ်နောက်ပြီးတော့ click on shut down နံပါတ် B ပထမဆုံးလုပ်ရမယ် B ပြီးမှ C လုပ်ရမယ် C ပြီးမှနံပါတ် A လုပ်ရမှာဖြစ်ပါတယ် ABC 3မျိုးကိုဟောဒီစာကြောင်း B 3ကြောင်းမှာအစားထိုးပေးရမှာပဲဖြစ်ပါတယ်ဒီ3ကြောင်းကိုတစ်ချက်အစားသွင်းရမယ်ဆိုလို့ရှိရင် could you tell me how to start a computer well it's quite simple okay tell me how please ဒီ number 1နေရာမှာဒီတစ်ကြောင်းကြီးကိုရေးလို့မရတော့ဘူးပေါ့နော်start တွေကနေစပြီးရေးလို့မရတော့ပါဘူးဒီတစ်ကြောင်းလုံးတစ်ကြောင်းလုံးကိုမကူးဘဲနဲ့ဒီကြောင်းလုံးပြန်ရေးပြရမယ် click on start icon and next click on shut down and then switch off the power I see thank you so much it's my pleasure ဟောဒီအမေးဖြေတွေကို student A student B ခွဲပြီးတော့ dialogue တွေကိုလေ့ကျင့်ပေးရမှာဖြစ်ပါတယ်ဒီခေါက်မှာလည်း
ဒီချက်ကဒါ audio ဖွင့်ပြရမှာဖြစ်ပေမဲ့ပေါ့နော် audio မရှိရတဲ့အတွက်ပါ Could you tell me about the basis of a computer ကွန်ပျူတာတစ်လုံးရဲ့အခြေခံအချက်တွေကိုသိလားပြောပြပေးနိုင်မလား Sure သိကြရပေါ့ When you start a computer ကွန်ပျူတာတစ်လုံးကိုဖွင့်လိုက်တဲ့အစပြီးတော့ဖွင့်လိုက်တဲ့အချိန်မှာ you see different bars on the screen ဖန်သားပြင်ပေါ်က different bar မတူညီတဲ့ bar stand လေးတွေကိုတွေ့ရပါလိမ့်မယ် First ပထမအဆုံး I will begin with the two bar ဘာနှစ်ခုနဲ့အစပြီးတော့ပြောရမယ် Okay what are they အဲ့ဒါတွေကဘာတွေလဲ task bar နဲ့ menu bar ဖြစ်တယ် What's task bar ကဘာလဲ It is a row of buttons and icons usually at the bottom of the screen screen ရဲ့အောက်ကခလုတ်တွေအတန်းလိုက်ကြီးပဲဖြစ်ပါတယ် First ပထမဆုံး you need to know stack icon stack ခလုတ်ကိုသိရမယ် If you click on it stack ကိုနှိပ်လိုက်တဲ့အခါမှာ it displays stack menu ကိုပြလိမ့်မယ် and then အဲ့နောက်က what's menu bar ကဘာလဲ It is a row of menus ဒီကို menu ဆိုတာစိတ်ကြိုက်ပါနော်ကိုစိတ်ကြိုက်စရင်းတွေအတန်းလိုက်ဖြစ်တယ် around the top of a computer screen ကွန်ပျူတာရဲ့ထိပ်မှာကွန်ပျူတာရဲ့ထိပ်အတန်းလိုက်တစ်လျှောက်ရှိနေတဲ့ menu ခလုတ်တွေပဲဖြစ်ပါတယ် it usually include ပါဝင်တယ် file တွေပါမယ် edit ကြီးဖြတ်တာတွေပါမယ် format ပုံစံချတာတွေပါမယ် နောက်ပြီး view ကိုကြည့်ချင်တဲ့ဟာတွေပါမယ် and so on အစရှိသဖြင့် I see ငါသိပြီ thanks a lot ကျေးဇူးတင်ပါတယ် you're welcome ရပါတယ်